မင်္ဂလာပါခင်ဗျာ Revolute Burma News Channel ကနေပြီးတော့ဧပြီလ19ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့မန္တလေးတိုင်းဒရုံမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဒရုံ၄စိတ်ကို short တိုက်တုံး15လုံးနဲ့ပြစ်ခတ်တိုက်ခဲ့ရာလေရင်ထားတဲ့ဂိုဒေါင်ထိမှန်ပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဧပြီလ19ရက်နေ့မနက်2:00အချိန်ကမှမြန်မာနိုင်ငံအနှံ့မှာရှိတဲ့ပြည်သူတွေကိုလေကြောင်းကနေတိုက်ခတ်ရာမှာအုံပြုနေတဲ့ဒရုံမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့လေတပ်ကိုတရခွန်မမ short တိုက်တုံး10လုံး90မမ short တိုက်တုံး5လုံးနဲ့ပြစ်ခတ်တိုက်ခဲ့ရာ short တိုက်တုံး12လုံးထိမှန်ပောက်ကွဲခဲ့ပြီးတော့လေရင်ဂိုဒေါင်ပျက်စီးခဲ့ရတယ်လို့သိရပါတယ်လေရင်နေထားတဲ့ဂိုဒေါင်ထိလာတော့သတင်းရထားတယ်ကျန်တဲ့နောက်ဆက်တွဲသတင်းကတော့မရသေးဘူး3လုံးလောက်ကတော့ပြစ်မှတ်ကိုမရောက်တာဖြစ်တယ်90မမတွေအကုန်လုံးကတော့ပြစ်မှတ်ကိုထိတယ်တရခွန်မမ3လုံးလောက်ပဲမရောက်တာအခုချိန်ထိလေတပ်ဘက်ကအချမ်းမှာအကုန်လုံးကိုပိတ်ထားတယ်နောက်ဆက်တွဲဘလို့မှသတင်းထောက်လို့မရဘူးဖြစ်နေတယ်ဒီလေစိတ်ကနေပြီးတော့မြန်မာနိုင်ငံအနှက်ကပြည်သူတွေကိုဘုံကျဲတိုက်ခိုက်နေတဲ့အတွက်ကျွန်တော်တို့ကပြစ်မှတ်ထားပြီးတော့တိုက်ခိုက်ခဲ့တာပါလို့ Freedom Revolution Force FRF ကတာဝန်ရှိသူတူကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုကို Freedom Revolution Force FRF အထူးတာဝန်တပ်ဖွဲ့1ကျောက်ဆယ် Revolution Army KRA နဲ့စင်ငိုင်မြို့နယ်ပကဖအဖွဲ့တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြမ်းဖက်စစ်ကောင်စီရဲ့လေတပ်အတွင်းတွေကလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်မှုတွေရှိခဲ့တော့လဲပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေအထိကမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရရှိထားတဲ့သတင်းတွေအရာ short တိုက်တုံးထိမှန်ထားတဲ့လေရင်ထားရာဂိုဒေါင်အတွင်းတွေကတိုက်လေရင်တချို့လည်းထိခိုက်ပျက်စီးမှုတွေရှိခဲ့ကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းရမဲသိမ်းမြို့နယ်အမှတ်1ရဲလေးချင်းရေတင်တန်းကျောင်းကကျောင်းအုပ်ကြီးရဲမှူးကြီးမျိုးတန့်ကျော်ကတင်တန်းသူရဲမေတချို့ကိုကာမလိန်လယ်မှုနဲ့အဓမ္မပြုကျင့်မှုတွေလှုံ့ဆော်ခဲ့တော့လဲအစင်းစင်ချင်းချောက်မှုများကြောင်းအထက်ကိုတိုင်ကြားမှုမလုပ်ရဲဘဲနဲ့တိုင်ကြားမှုလုပ်မရဖြစ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်တပ်ကတို့ចောင်းစင်းစစ်အရာရှိဘဝကနေပြီးတော့ရဲတပ်ဖွဲ့ဘက်ကိုရဲအရာရှိကြီးအဖြစ်နဲ့အသွင်ပြောင်းလဲခဲ့တဲ့ရဲမှူးကြီးမျိုးတန့်ကျော်ဟာအေအော်ဒီတိုင်းဒုတိယတိုင်းရဲတပ်ဖွဲ့မှုအဖြစ်တာဝန်ထမ်းဆောင်ခဲ့ရမှာအာဏာသိမ်းမှုမတိုင်မီ2020ခုနှစ်နှစ်ကုန်ပိုင်းမှာရမဲသိမ်းမြို့အမှတ်1ရဲလေးကြီးတင်တန်းကျောင်းမှာចောင်းအုပ်ကြီးအဖြစ်နဲ့ခန့်အပ်ခံရတယ်လို့သိရပါတယ်ရဲမှူးကြီးမျိုးတန့်ကျော်ဟာဇနီးဖြစ်သူဒေါ်အေးအေးငိမ့်နဲ့အတူတင်တန်းကျောင်းကိုပြောင်းရွှေ့လာခဲ့တယ်လို့သိရပါတယ်ရမဲသိမ်းအမှတ်1ရဲလေးကြီးကျောင်းဟာအဓိကအားဖြင့်ရဲမိန်များကိုတင်တန်းများပို့ချရမှာနိုင်ငံတော်ကတင်တန်းသူရဲမေများလာရောက်တင်တန်းတက်ရတယ်လို့သိရပါတယ်။အရာရှိမဟုတ်တဲ့အခြားအစ်စ်ရဲမေများတင်တန်းတက်တဲ့အချိန်မှာရဲမှူးကြီးမျိုးတန့်ကျော်နဲ့ကိုရီးအရာရှိရဲအုပ်တို့ကရုပ်ရည်ပြေပြေပြီးတော့ခန္ဓာကိုယ်အချိုးအစားကောင်းမွန်တဲ့ရဲမေတချို့ကိုရုံးငန်းထဲကိုခေါ်ဆောင်ပြီးတော့မိသားစုကိုစောင့်ရှောက်ပေးမိဖြစ်ကြောင်းယာရူးတိုးနဲ့နေရာကောင်းရရှိအောင်စောင့်ရှောက်ပေးမိဖြစ်ကြောင်းပြောဆိုခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ခေါက်ရိုက်သွားခြင်းပြင်ပခရီးစဉ်များမှာအဲ့ဒီရဲမေတချို့ကိုခေါ်ယူသွားပြီးတော့ကာမလိန်လယ်မှုနဲ့အဓမ္မပြုကျင့်မှုတွေကိုလှုပ်ဆောင်ခဲ့တယ်လို့ရဲသတင်းအရင်းမြစ်ကပြောဆိုထားပါတယ်။ရဲမှူးကြီးမျိုးတန့်ကျော်ကတခြားသောရဲမေအစ်စ်တချို့တို့ကိုရှာဖွေပြီးတော့လိန်ပိုင်းဆိုင်ရာအမျက်ထုတ်မှုနဲ့ကာမလိန်လယ်မှုတွေကိုဆက်လက်ပြီးတော့လှုပ်ဆောင်လာချိန်မှာကိုရီးအရာရှိတပွဲဖြစ်နေတဲ့ရဲအုပ်ကပြုကျင့်ခံရပြီးတဲ့ရဲမေတွေကိုထပ်မံပြီးတော့အဓမ္မပြုကျင့်ခြင်းနဲ့ပြုကျင့်ရန်စူးစမ်းမှုတွေပေါ်ပေါက်နေတယ်လို့သိရပါတယ်။အထက်ကိုတိုင်ဖို့ကလည်းကျောင်းမကပလင်းတူဘူးဆိုတွေကြီးပဲဆိုတော့အမှုတွေကကိုနဲ့ကိုမိဘကိုပါပြန်လဲထိခိုက်လာမှဆိုလို့မတိုင်ရဲကြဘူး။ကျောင်းစတက်တဲ့အချိန်မှာတော့ရဲမှူးကြီးကိုရီးအရာရှိရဲအုပ်ကကျောင်းအုပ်ကြီးကညီမကိုခေါ်တယ်ဆိုပြီးတော့တွားတွေ့ခိုင်းတယ်။ကျောင်းအုပ်ကြီးရုံးငန်းမှာရဲမှူးကြီးနဲ့ညီမတယောက်တည်းတွေ့ရတယ်။ကျောင်းအုပ်ကြီးရဲမှူးကြီးမျိုးတန့်ကျော်စီရောက်တော့နေမိဘတွေကငါမိဘတွေကနေတဆင့်နင်းကိုစောင့်ရှောက်ပေးဖို့မှားကြားလာတယ်ဆိုပြီးတော့ခေါ်ယူတွေ့ဆုံတယ်လို့ပြောပါတယ်။လိုအပ်တာတွေရှိရင်သူ့ရဲ့ကိုရီးအရာရှိရဲအုပ်ကနေတဆင့်မှားကြားဖို့ပြောပါတယ်။အဲ့ဒီလိုမကြာခဏခေါ်ပြီးတော့တွေ့တယ်။နောက်ပြီးတော့ညီမကိုကောက်ကွင်းသွားဖို့လိုက်ခဲ့ပါဆိုပြီးတော့ခေါ်ထုတ်ပြီးတားမရပြုတ်ကျင်ပါတယ်အဲ့ဒီနေ့ကစပြီးအလင်းတင်ရင်တင်းတယ်လို့ကျောင်းအပြင်ကိုသူ့ကားနဲ့ခိုးထုတ်သွားပြီးတော့တားမရပြုတ်ကျင်တာ၄ချိန်ရှိပါပြီထွက်ပြေးဖို့ကြိုးစားတဲ့အခါတိုင်ကြားဖို့ကြိုးစားတဲ့အခါမှာမိဘတွေကိုအဆက်ခွဲမယ်လိန်လေတိုင်ကြားတာမျိုးနဲ့အရေးယူမယ်ဆိုတာမျိုးကြောင့်မပြောရမဆိုရဖြစ်နေပါတယ်နောက်တစ်ခါမှာရဲမှူးကြီးရဲ့ကိုရီးအရာရှိလို့ဖြစ်နေတဲ့ရဲဦးကပါကျောင်းကနေခေါ်ပြီးတော့တားမရပြုတ်ကျင်ဖို့ကြိုးစားပါတယ်အခုနောက်ဆုံးသိရတာကရှေ့မှာလဲဒီလိုမျိုးတင်တန်းသူတွေပြုတ်ကျင်ခံရတာရှိပြီးတော့တိုင်ကြရင်တိုင်တဲ့သူကပါအသက်ပြောက်သွားအောင်လုပ်ပြမယ်မိဘတွေကပါအဆဖြောက်ပြမယ်ဆိုလို့မတိုင်ရဲကြဘူးလို့ကာယကံရှင်ရဲမေကပြောဆိုလာပါတယ်ရဲမှူးကြီးမျိုးတန့်ကျော်ဒုတိယရဲမှူးအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့တဲ့အေအော်ဒီတိုင်းရဲတပ်ဖွဲ့ကရဲတရင်အရင်းမြစ်ကတော့မျိုးတန့်ကျော်ဟာအေအော်ဒီတိုင်းမှာတာဝန်ထမ်းဆောင်ခဲ့တဲ့အချိန်ကလည်းအောက်လက်ငယ်သားရဲမေတချို့ကိုကာမလိန်လယ်မှုနဲ့အာရမပြုကျင့်မှုတွေဖြစ်ပွားခဲ့ဘူးတယ်လို့သိရပါတယ်အဲ့ဒီဖြစ်စဉ်တွေကိုသူ့ရဲ့ဇနီးဖြစ်သူဒေါ်အေးအေးငိမ့်ကငွေပေးပြီးတော့ကျေးအေးချင်းတိုင်းစားများကိုအထက်ကိုမရောက်ရှိအောင်လို့လှုပ်ဆောင်ခြင်းများကိုပြုလုပ်ခဲ့ကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရခိုင်ပြည်နယ်မန်အောင်မြို့နယ်
သစ်ပုံရွာကိုစစ်ကောင်စီစစ်ကြောင်းကဧပြီလ18ရက်နေ့မှာဝင်ရောက်လာပြီးတော့ရွာကနေအိမ်200ကျော်ကိုပြောင်းရွှေ့ပေးဖို့အတွက်ဖိအားပေးစေခိုင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သစ်ပုံရွာမှာရက်ကွက်5ခုနဲ့နေအိမ်900ခန့်ရှိပြီးတော့အဲ့ဒီတဲကငါပြောတော့ရက်ကွက်နဲ့အနောက်ပိုင်းရက်ကွက်ကနေအိမ်200ခန့်ကိုဧပြီလ25ရက်နေ့ကနောက်ဆုံးထားပြီးတော့ပြောင်းရွှေ့ပေးဖို့ပြောဆိုခဲ့တာဖြစ်တယ်လို့သိရပါဗျ။မန်အောင်ကျွန်းနဲ့အလဲပိုင်းမြင်းနီတောင်ပန်းချံရွာနဲ့ဖျားရွာဘက်ကိုပြောင်းရွှေ့ခိုင်းတာဖြစ်ပြီးတော့ဖိအားပေးပြောင်းရွှေ့ခိုင်းတာဖြစ်တာကြောင့်ရွာသားတွေကစိုးရိမ်ထိတ်လန့်နေကြတယ်လို့မန်အောင်မြို့ကန်တူကပြောပါတယ်။ကျွန်းဒေသကလူတွေဟာအခုတလောတော်တော်ကြီးကိုကြောက်နေကြတယ်။လူတွေကရိတ်ခါတွေလည်းဖျက်ခံရတယ်။ကြောက်စိတ်တွေနဲ့နေနေရတဲ့အချိန်မှာထပ်ပြီးတော့ရေရှားပါတဲ့ရွာခေါင်တဲ့ရွာကိုပြောင်းဖို့အတွက်ဖိအားပေးခံရတယ်။မိုးရသည်လည်းရောက်တော့မယ်ဆိုတော့ပို့ပြီးတော့ဒုက္ခရောက်ကြတော့မယ်။တစ်ပုံရွာကနေအိမ်တွေကိုပြောင်းရွှေ့ခိုင်းတာကမန်အောင်မြို့နယ်အုပ်ချုပ်ရေးမှုနဲ့ကင်းမုံတောင်တပ်စခန်းကဘုံမူပြည့်ဖြိုးမောင်တို့ဦးဆောင်တဲ့အဖွဲ့ကဖြစ်ပြီးတော့ဘာကြောင့်ပြောင်းရွှေ့ခိုင်းလဲဆိုတာကိုတော့မသိရသေးဘူးလို့ဆိုပါတယ်။ဧပြီလ9ရက်နေ့ကလည်းတစ်ပုံရွာကိုစစ်တပ်နဲ့ရဲအင်အား30ခန့်ရောက်ရှိလာပြီးတော့ရွာကန်တွေကိုရခိုင်တပ်တော်အေအေကိုကန့်ကွက်ကြောင်းလက်မှတ်ရေးထိုးခိုင်းခဲ့တယ်လို့အေအေအလိုမရှိဆိုတဲ့စာသားကိုရေးပြီးတော့နေအိမ်တွေမှာကထားကြဖို့လည်းဖိအားပေးစေခိုင်းမှုတွေရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်ကွန်ကရစ်မြို့နယ်မှာတိုက်ပွဲတွေပြင်းထန်နေတဲ့အချိန်ထိုင်းတော်ဝင်လေတပ်ကဒီကနေ့ထိုင်းစံတော်ချိန်မွန်းလွဲတနာရီအချိန်မှာ F-16 တိုက်လေယာဉ်နှစ်စီးနဲ့ထိုင်းမြန်မာနယ်စပ်မှာကင်းလက်ပြန်တမ်းမှာဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့ဧပြီလ19ရက်နေ့ထိုင်းစံတော်ချိန်မွန်းလွဲတနာရီမြန်မာစံတော်ချိန်နေ့လယ်12နာရီခွဲအချိန်မှာထိုင်းတော်ဝင်လေတပ်က F-16 တိုက်လေယာဉ်နှစ်စီးပြန်တမ်းကင်းလက်မှာဖြစ်တယ်လို့သိရပါတယ်။ထိုင်းပြည်သူများသိရှိထားဖို့အတွက်သတင်းထုတ်ပြန်ခြင်းဖြစ်တယ်လို့သိရပါတယ်။လက်တလုံးမှာမြန်မာနိုင်ငံဘက်အချမ်းမှာအထူးသဖြင့်ကော့ကရိတ်မြို့နယ်အတွင်းမှာမြောက်ရီဘက်ကိုစစ်ကူလာနေတဲ့စစ်ကောင်စီရဲ့စစ်ကြောင်းတွေကို KNLA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်လျက်ရှိပြီးတော့စစ်ကောင်စီကလေကြောင်းကနေတဆင့်တိုက်ခိုက်မှုတွေအားပြုလုပ်ခြင်းဓာတ်ရုအစိမ့်ငွေတွေကိုအသုံးပြုခြင်းများရှိနေကြောင်းကိုကြားပြုစစ်ကြောင်းကထုတ်ဖော်ပြောဆိုခဲ့တယ်လို့သိရပါတယ်။မနေ့ကတိုက်ပွဲမှာစစ်တပ်ဘက်ကတေးတာတော်တော်များတယ်။ကျွန်တော်တို့ရဲဘော်တွေဘက်ကလည်းရဲဘော်တဦးနှစ်ဦးကြတာထိခိုက်ဒဏ်ရာရတာတွေရှိပါတယ်။အသေးစိတ်တိုက်ပွဲအခြေအနေကိုတော့သက်ဆိုင်ရာ page တွေကနေထုတ်ပြန်ပါမယ်။လက်ရှိတော့စစ်ရေးဆိုင်နာတာဆိုတော့ပြောလို့မကောင်းဘူးလို့ကြားပြုစစ်ကြောင်းကတော်လိုင်းရဲဘော်တို့ကပြောဆိုထားကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မြန်မာနိုင်ငံတဝမ်းမှာစစ်တပ်နဲ့ရဲရွာအုပ်ချုပ်ရေးအဖွဲ့တွေကဒကြံကာလာအပြီးမှာစစ်သားတွေများစုဆောင်းရရှိဖို့အတွက်အတင်းအကျပ်ဖမ်းဆီးမှုနဲ့ငွေကြေးတောင်းခံမှုတွေအလွန်အမင်းများပြားနေပြီးတော့လက်ဖက်ဆိုင်နဲ့ဘီယာဆိုင်နဲ့အထိပါစစ်ကောင်စီကဝင်ဖမ်းပြီးတော့လူသစ်စုဆောင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းကော်မူးမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေမှာလာမဲ့မေလမှာဖွင့်လှစ်မဲ့စစ်မှုထမ်းအပတ်စဉ်နှစ်အတွက်တရွာကိုလူငယ်၄ဦးမဖြစ်မနေပေးရမယ်လို့သိရပါဗျ။မြေသိနီးနဲ့ဖြစ်စီရွာကရွေးချယ်ထားတဲ့သူတွေကိုစစ်တပ်ကလာရောက်ခေါ်ယူมาဖြစ်တယ်လို့သိရပါဗျ။ရွာတွေမှာအခုတရွာကို၄ဦးပေးဖို့ဆိုပြီးတော့စစ်တပ်ကလာပြောတယ်ဘလို့ပဲလှုပ်လှုပ်မဲပဲနှိုက်နှိုက်ဒီတိုင်းပဲရွေရွေတရွာကို၄ဦးပေးခိုင်းတယ်အခုရွာတွေမှာစစ်ထဲအခုမလိုက်ချင်သေးရင်တအူးကို2သိန်းခွဲပေးရမယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်။ရန်ကုန်တိုင်းရွှေပြည်သာမြို့နယ်အမှတ် 21 ရပ်ကွက်မှာလဲစစ်မှုထမ်းဖို့အတွက်လူသစ်တွေကိုစုဆောင်းနေပြီးတော့ရပ်ကွက်ကပြည်သူတွေအနေနဲ့တအိမ်တောင်ကိုငွေကျပ်1000နှုန်းနဲ့စစ်မှုထမ်းမဲ့လူငယ်တွေကိုထောက်ပံ့ဖို့အတွက်ငွေကြေးတွေကောက်ယူနေတယ်လို့သိရပါတယ်။ရန်ကုန်တိုင်းဘိုးတထောင်မြို့နယ်ဖယားဝင်းအတွင်းမှာယာယီအုပ်ချုပ်ရေးမှူးမောင်မြင့်ကလူငယ်များကိုစုဆောင်းနေပြီးတော့အသက်ကျော်နေတဲ့ကလေးအဖေတွေကိုပါစစ်မှုထမ်းဖို့အတွက်စည်ရင်သွင်းခြင်းငွေကြေးများတောင်းခံခြင်းတွေကိုလှုပ်ဆောင်နေတယ်လို့သိရပါတယ်။ဘကိုးတိုင်းအုပ်ဖို့မြို့နယ်မှာလဲဧပြီလ18ရက်နေ့ကစစ်ကောင်စီကလက်ဖက်ဆိုင်နဲ့ဗီယာဆိုင်တွေအတွင်းကိုဝင်ရောက်ပြီးတော့အသက်18နှစ်ကနေ35နှစ်အတွင်းရှိတဲ့လူငယ်တွေကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။ထွက်ပြေးသွားတဲ့သူတွေကိုမပြေးဖို့အတွက်6လက်တနက်ပစ်ဖောက်မှုတွေလည်းရှိခဲ့တယ်လို့သိရပါတယ်။စုစုပေါင်းလူငယ်အယောက်50ခန့်ဖမ်းဆီးခံထားရပြီးတော့အဲ့ဒီဖမ်းဆီးခံထားတဲ့သူတွေကငွေကြေးတတ်နိုင်တဲ့သူတွေပြန်လဲရွေးယူနိုင်ပြီးတော့ငွေကြေးမတတ်နိုင်တဲ့သူတွေကတော့စစ်သားစုဆောင်ရေးတပ်ထဲကိုပို့ဆောင်မှာဖြစ်တယ်လို့သိရပါတယ်။မနေ့ကမနက်ပိုင်း9နာရီမှာပဲခူးတိုင်းအုပ်ဖို့မြို့နယ်အတွင်းမှာရှိတဲ့လက်ဖက်ဆိုင်ထိုင်နေတဲ့လူငယ်တွေကိုပေါ်တာဆွဲတယ်။မနက်ပိုင်းကိုပေါ်တာဆွဲတယ်။ထွက်ပြေးတဲ့သူတော်တော်များများကိုမပြေးနဲ့ဆိုပြီးတော့တနက်ဖောက်တယ်။လူငယ်အယောက်50လောက်ပါသွားတယ်။နောက်တစ်ခါတရွာကို380စစ်မှုထမ်းဥပဒေနဲ့စစ်မှုထမ်းမဲ့လူငယ်တွေအတွက်ကောက်ခံနေပါတယ်လို့ဒေသတွင်းသတင်းရင်းမြစ်ကပြောပြထားပါတယ်။အလားတူပဲမကွေးတိုင်းမကွေးမြို့ပေါ်အောင်စေတနာရက်ကွက်အုပ်ချုပ်ရေးမှူးဝင်းပိုင်ကစစ်မှုထမ်းဆောင်မဲ့လူငယ်များအတွက်ရက်ကွက်တွင်းမှာငွေကြေးတွေကောက်ခံနေတယ်လို့သိရပါတယ်။တလန်းကို330ကောက်ခံနေပြီးတော့စစ်မှုထမ်းမဲ့လူငယ်တွေကိုပေးအပ်မယ်ဆိုပြီးတော့ငွေကြေးများစွာကိုကောက်ယူနေတယ်လို့သိရပါတယ်။ဘကိုးတိုင်းတာရီမြို့နယ်တောင်ပိုရှုအုပ်စုရွာသစ်ကျေးရွာမှာလဲအုတ်ချုပ်ရေးမှုမြင်းဆိုးကစစ်မှုထမ်းအပတ်စဉ်နှစ်အတွက်
လူသစ်စုဆောင်းနေပြီးတော့နောက်လာမဲ့အပတ်စဉ်တွေအတွက်လည်းလူသစ်များကိုစုဆောင်းပြီးတော့တန်းစီထားတယ်လို့သိရပါတယ်။အလားတူပဲပဲခူးတိုင်းကဝါမြို့နယ်မှာလည်းစစ်ကောင်စီကမဲပေါက်ထားတဲ့လူငယ်တချို့ကိုစစ်မှုထမ်းဖို့အတွက်လာရောက်ခေါ်ယူသွားပြီးတော့ကျမ်းမာရေးမကောင်းတဲ့သူတွေကိုပါခေါ်ဆောင်သွားတယ်လို့သိရပါတယ်။အေရဝတီတိုင်းအင်ကပူမြို့နယ်ကျွဲစင်းအုပ်စုမှာလည်းစစ်မှုမထမ်းမနေရဥပဒေနဲ့လူငယ်တွေကိုလိုက်လံခေါ်ယူနေပြီးတော့စစ်မှုထမ်းဖို့အတွက်လာရောက်မပူးပေါင်းပါကမြင်နဲ့တွေ့တဲ့နေရာမှာဖမ်းဆီးမှာဖြစ်ကြောင်းနဲ့ထွက်ပြေးသွားတဲ့သူတွေကိုလည်းကြံရစ်တဲ့မိဘဆွေမျိုးတွေကိုပါဖမ်းဆီးမယ်လို့ချင်းချောင်းနေကြောင်းသိရပါတယ်။ပဲခူးတိုင်းမင်းလာမြို့နယ်ကိုင်းမြင့်ကြီးမြောက်စုကြီးရွာကအုတ်ချုပ်ရဲမှုမောင်ဆိုးကစစ်သားအသစ်အဖြစ်နဲ့လူငယ်တွေကိုဖမ်းဆီးပြီးတော့စစ်တပ်ထဲကိုအတင်းသွားပို့နေတယ်လို့သိရပါတယ်။အဲ့ဒီကြီးရွာကကြီးရွာသားလူငယ်၅ဦးကိုရက်ွက်ကပြူစောတိအင်အားများနဲ့ဝိုင်းဝန်းဖမ်းဆီးပြီးတော့စစ်တပ်ထဲကိုတွားရောက်ပို့ဆောင်နေခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။